မင်္ဂလာကာဝေးစီစဉ်အနေကြိုဆိုလိုက်ပါတယ်ဗျာ2022ခုနှစ်ဧပြီလ9ရက်နေ့အတွက်တရက်တာမင်္ဂလာကာဝေးစီစဉ်ကိုကျွန်ုပ်ထပ်အောင်လေးတဲလော့ကတ်တွေနဲ့နမိတ်ဖက်ပြီးတော့ခေါ်ကြပြီးတော့မှာဖြစ်ပါတယ်ဗျာလူကြီးမင်းတို့လက်ရှိကြုံတွေ့နေရတဲ့အခက်အခဲအကျင့်တွေညာနေပြီးတော့လွတ်မြောက်တင်းစင်ပြုံးပန်းစင်နိုင်တော့ဖို့ဖြစ်ပါစေလို့ပထမဦးစွာဆုတောင်းမေတ္တာများပို့သွားလိုက်ရပါဒီလိုနေမျိုးကတော့ခွဲစိတ်မွေးပွားတဲ့ကောင်းတဲ့ရည်တွေဖြစ်ပါတယ်။သာသမီရတနာတွေမွေးပွားလို့ကောင်းတဲ့ဤတနည်းလည်းဖြစ်ပါတယ်။စာကျောစာတမ်းမှာလက်မှတ်ရေးထိုးတဲ့ကိစ္စဒါတွေလည်းလွန်ရင်မတမကောင်းတဲ့ကိစ္စဖြစ်ပါတယ်။စံစီစာစီစက်ပစ္စည်းစတိုးဆိုင်နဲ့ပတ်သက်တဲ့ကိစ္စစတင်တဲ့ဤတနည်းလည်းဖြစ်ပါတယ်။စက်ပစ္စည်းတွေဝယ်မဆိုလည်းကောင်းတယ်နော်စတိုးဆိုင်ဝယ်မဆိုလည်းကောင်းတယ်နော်အဲ့လိုမျိုးအင်္ဂါနယ်နဲ့ပတ်သက်ပြီးတော့စတင်တဲ့ကိစ္စတွေပန်တယ်များအားလုံးကျေတင်းတို့လို့ကောင်းတဲ့နေ့တည်းဖြစ်ပါလေဗျခရီးသွားမယ်ဆိုလို့ရှိရင်တော့အနောက်စုစုကိုသွားပါဗျာเนาะအဖော်ပေါင်းတွေနဲ့သွားဖို့ရှိတယ်အနည်းဆုံး3ရောက်သွားမယ်ကောင်းသောခရီးတွေဖြစ်တယ်ရဲတင်းသွားပါမြတ်သောခရီးတွေဖြစ်တယ်ရှောင်ရှားမယ်ရဲဒေတာတွေကတော့တောင်တန်းတွေရှိတဲ့နေရာတွေကိုရှောင်ရှားနေတဲ့ဒီတနေ့ဖြစ်ပါလေဗျဒီလိုနေမျိုးမှာလက်ပြီးကာလအနေနဲ့ဝတ်ဆင်ခြင်းနဲ့ဆိုရင်တော့အဖြူတွေအပြာတွေတွဲဆက်ထားတဲ့ကာလတွေဝတ်ဆင်ခြင်းအပြင်ကံအခွင့်လန်းကောင်းတွေပွင့်လန်းစီမှာပဲဖြစ်ပါလေဗျနော်ရည်ကြီးတဲ့လုပ်ငန်းဆောင်တာတွေလုပ်မယ်ငွေကြေးများများစားစားနဲ့ပြောမယ်ဆိုမယ်ရှင်းမယ်လင်းမယ်ကိစ္စတွေလုပ်မယ်ကုမ္ပဏီကိစ္စတွေလုပ်ငန်းတစ္ဆာတာတွေလုပ်မယ်ဆိုလို့ရှိရင်တော့စောစောကပြောတယ်အဖြူနဲ့အပြာနဲ့တွက်ဆက်တာနဲ့လက်ကြီးကာလာတွေဝစင်သွားခြင်းအဖြစ်ကိုဘက်ကနေကံအတာစီးရမှာပဲဖြစ်ပါလေဗျဒီလိုနေမျိုးမှာထီထိုးကန်ဆန်းခြင်းတဲ့သူတွေအတွက်ကတော့6ခဏ3ခဏများများပါတယ်ထီကိုရွေးချယ်ထိုးခြင်းအဖြစ်ထီစုကြီးနဲ့တိုးစီနိုင်ပါလေ6ခဏ3ခဏကစူးမှုအကောင့်နဲ့နေ့တစ်နေ့ဖြစ်သွားတယ်ဒီလိုနေမျိုးမှာမိမိတို့ရဲ့ရောင်းကုန်ပစ္စည်းတွေကိုရောင်းထွက်ခြင်းနဲ့ဆိုရင်တော့ဂန်းတော်ညွန့်လေးနှစ်ညွန့်နဲ့ TV တို့ပြီးခောက်ပြီးဆူတောင်းပါဗျာအရေးကြီးတဲ့လုပ်ငန်းဆောင်တာတွေရှိတယ်ဆိုလို့ရှိရင်တော့ကျွေးမြကများတစ်ချက်တည်းကိုရင်းတက်ကြီးကြီးတက်တက်ထက်အဲ့ဒီဂျင်းတက်ပုံမှာဖျောင်းနိုင်အစိမ်းရောင်တိုင်းတင်ထွန်းပြီးတော့ကိုပြည့်ကျင်တဲ့ဆန္ဒတွေကိုလေးလေးနက်နက်ရုံုံကြီးကြီးနဲ့မျက်စွာဘုရားရှင်မှာအတန်ဖက်ပြီးတော့ဆူတောင်းခြင်းအဖြစ်လူကြီးမင်းတို့ရဲ့လုပ်ငန်းဆောင်တာများဟာအောင်မြင်ပြီးမြောက်မှာပဲဖြစ်ပါတယ်ဒီလိုနေမျိုးမှာမွေးပွားတဲ့တာသမီတွေကတော့ပြုပြင်ပြောင်းလဲခြင်းတွေကိုဝါသနာပါတယ်ခရီးသွားလာခြင်းတွေကိုလွန်စွာမှဝါသနာပါတယ်အမှုပညာဉာဏ်ရှိတယ်နော်စာပေကိတာတယုတ်ဆောင်မောတယ်စတဲ့အမှုပညာလုပ်ငန်းတွေနဲ့နာမည်ကုန်တင်ကြော်ကြားတတ်တဲ့နေ့နဲ့တာသမီတွေဖြစ်ပါတယ်ဗျာလူကြီးမင်းတို့ရဲ့လုပ်ငန်းဆောင်တာများတည်တဲ့ဤနေ့ဤရဲ့ဤခြေအနေစပြီးတော့အောင်မြင်တဲ့အောင်မြင်ချင်းတိုးတက်တဲ့တိုးတက်ချင်းတည်းမဟုတ်ချမတွေ့ဖြစ်ပါစေတည်း။သွားလန်းတာလို့လာလန်းဖြောက်ပါစေတည်း။ဘေးပရာဝေးกว่าပါစေတည်း။မိုးစံပတ်ပတ်မှာလန်းပြားနိုင်ပါစေတည်း။အောင်စီပိုင်စီနိုင်စီခိုင်စီရဲ့လို့ကျွန်ုပ်ထိုက်အောင်လည်းလူကြီးမင်းတို့ဟာဒီနေရာကနေစုတော်ပြစ်တာများလှိုက်လိုက်ဖြစ်လေပို့တာလိုက်ရเจ้าပါ